supporting sentences and concluding sentence ဆိုတာရှိရမယ်အဲ့တော့ဒီလိုဒါတော့ဒီလို topic sentence မယ်ဆိုရင်ရသွားပြီနံပါတ်1မယ် the main idea of the entire paragraph ဒီလိုပြောရတယ်နော် paragraph တစ်ခုမှာဆိုရင် idea တစ်ခုလေးပါမယ်ဟုတ်နော် idea တစ်ခုလေးပါမယ် idea တစ်ခုသုံးခုတွားထည့်လို့မရဘူးအဲ့တော့ဒီလိုအဲ့ဒီ idea လည်းပဲတစ်ခါတလေမများသောအဖြစ်ဒီလိုfirst sentence ဒါမှမဟုတ်ဒီလို second sentence of the paragraph တခါလေမှာအဲ့ဒီ idea ကပထမဆုံးစာရောက်မှရှိတယ်ဒါမှမဟုတ်ဒုတိယစာရောက်မှတွေ့နိုင်တယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုက only one main idea အဲ့တော့ခုန paragraph တစ်ခုမှာဆိုရင် idea တစ်ခုပဲပါမယ်အဲ့နောက်တစ်ချက်ကဒီလိုကိုပြောနေတယ်ပေါ့နော်နောက်တဲ့အကြောင်းအရာတစ်ခုကို idea တစ်ခုကိုနောက်တဲ့ idea တစ်ခုကိုပြောနေတယ်ဆိုရင်ဒီ paragraph ဒီစာပိုက်ထဲမှာပြောလို့မရဘူးအခြားသော paragraph တစ်ခုအနေနဲ့ဖွဲ့ပြီးလို့ရှိရင်သူ့ကိုဟိုစောစောပြောတဲ့အတိုင်းပဲ topic sentence supporting sentences and concluding sentence ပြီးတော့ဒီလိုသွားလို့ရမယ်ဟုတ်ပြီနော်အဲ့တော့ဒီလို topic sentence မယ်ဆိုရင် idea တစ်ခုပဲပါမယ်နောက်တစ်ခုကဒီလို supporting sentences ဒီမယ်ဆိုရင်ကိုကနေတန်းလုပ်လိုက်ပြီဒီလိုကိုယ့်ရဲ့ statement ပေါ့နော် thesis statement လုပ်လိုက်ပြီ argument လုပ်လိုက်ပြီလုပ်ပြီးလို့ရှိရင်ကိုယ့်ရဲ့ argument ကိုကဘာနဲ့သိသိပြမလဲထောက်ထားတွေဘာနဲ့ပြမလဲအဲ့တော့ထောက်ထားတွေပြဖို့အတွက်ဒီလို support လုပ်ဖို့အတွက်လိုတယ်အဲ့တော့ဒီလို support လုပ်ဖို့အတွက်ထောက်ထားတွေကဘာဖြစ်နိုင်လဲဒီလိုဘာလို့အထက်ကရာရှိမယ်ဒီလိုအချက်လက်တွေရှိမယ်ဟုတ်ပြီနော်ဒီလိုအကြောင်းပြချက်ရှိမယ်ဥပမာတွေရှိမယ်ဟုတ်ပြီနော်ဒီလို information တွေရှိမယ်စသည်အဖြစ်ဒီလိုအခြားသောသူတွေက quotation တွေရှိမယ် statistics တွေရှိမယ် poll တွေရှိမယ်စသည်အဖြစ်ပေါ့နော်အဲ့ဒါတွေဒီလိုရှိမယ်အဲ့ဒါတွေနဲ့ဒီလိုခြုံငုံသုံးသပ်ပြီးတော့တင်ပြပြီးတော့ဒီလိုဝေးစစာတင်ပြရတယ်ဒါမှဒီလိုကိုပြောတဲ့အကြောင်းအရာကဒီလိုဟိုအလကားပြောတာမဟုတ်ဘူးเนาะဒီလိုတိကျကျဟို data နဲ့ပြောတယ်ဆိုတော့ဒီလိုသိရမယ်เนาะဒါတော့ဒီလို supporting sentence တွေနောက်တစ်ခုကဒီလို concluding sentence ဆိုတာလည်းဒီလို topic sentence နဲ့အတူတူပဲအဲ့ဘာကွာလဲဆိုတော့ describe the main idea one more time by use different words အဲ့တော့ဒီလိုကိုပြောခဲ့တဲ့ဟို topic sentence ကိုเนาะဒီလိုဤတန်းစကားကိုကိုယ့်ရဲ့ကိုယ်ပိုင်စကားနဲ့ပဲ idea တော့တူတယ်ဒါပေမဲ့စကားလုံးသုံးလုံးကတော့ကွာသွားတယ်ဒါပဲဒီလို concluding sentence ဟုတ်နော်အဲ့တော့ဒီလိုနည်းနဲ့ဒီလို paragraph တစ်ခုကိုဒီလိုရေးသားမယ်အဲ့တော့ဒီလိုပြန်ပြီးတော့နှိမ့်လျှော့ရမယ်ဆိုရင် paragraph တစ်ခုမှာဆိုရင် topic sentence ရှိမယ် supporting sentence တွေရှိမယ် concluding sentence ရှိမယ်ဟုတ်ပြီနော်အဲ့တော့ဒီလိုအဲ့ဒီပုံစံနဲ့ဒါမှဦးဇင်းတို့ဒါဆိုရင်ဦးဇင်းတို့နဲ့သဘောပေါက်မှလည်းတူတယ်ဒီလိုသူရိသနာစာတန်းစာဆောင်ဆောင်းပါးတွေအစေး assignment တွေရေးသားတဲ့နေရာမှာဒီလိုကဖြစ်နိုင်သမျှဟိုအကိုကိုင်းနဲ့ပြောမှာဟုတ်ကိုကိုင်းနဲ့ပြောမှာဖြစ်တဲ့အတွက်ကိုကိုင်းရအောင်ဒီလိုစောက်စာတန်းတွေအများကြီးဖတ်မယ်အများကြီးဖတ်မှာဖြစ်တဲ့အတွက်ဒီလိုအချိန်တူတွင်းလေးမှာပဲစောက်စာတန်းတွေအများကြီးဖတ်ဖို့မလိုလေနော်စောက်စာတန်းတွေဖတ်ဖို့အတွက်ကဒီလိုမဖြစ်နိုင်ဘူးမဖြစ်နိုင်တာဖြစ်တဲ့အတွက်ဒီလိုကအကုန်လုံးဖတ်နေကြမလို့အဲ့တော့ဒီလိုဒီပုံစံနဲ့ရေးထားတာဟုတ် academic writing ဆိုတာအဲ့တော့ဒီလို paragraph တစ်ခုမှာဆိုရင်ဟိုအပေါ်ဆုံးစာကြောင်းလေးကြည့်လိုက်တာနဲ့ဒါကဘာကိုပြောတာလဲဆိုတာဒီလိုသိနိုင်တယ်အဲ့တော့ဒီလိုနဲ့ဒီလိုအပေါ်ဆုံးစာကြောင်းလေးရေးမယ်လိုက်ဖတ်လိုက်လို့ရှိရင်ဒီလိုတအုပ်ကိုဒီလိုခဏလေးနဲ့ပြီးရတယ်နော်အဲ့တော့ဒီသဘောပေါ့နော်အဲ့လားဖြစ်တဲ့အတွက်ဒီလို paragraph ရေးသားတဲ့နေရာမှာဒါအရေးကြီးတယ်အဲ့ဒီမဲ့လည်းဒီလိုပြောစရာရှိတာကဒါကတော့ဒီလိုအထူးအကြံပေးတာပေါ့နော်ဦးဇင်းတို့ရေးသားတဲ့နေရာမှာဟိုဦးဇင်းတို့ကျမ်းနေအစစ်ရေးသားတဲ့နေရာမှာဒီပုံစံနဲ့လိုက်မယ်ဆိုရင်လည်းရတယ်ဒါတော့ဦးဇင်းတို့အတွက်လွယ်ကူစေဖို့အတွက်ဒီလို format ပေးတဲ့သဘောပေါ့နော်အဲ့တော့ဒီပုံစံနဲ့ paragraph ရေးတော့မယ်ဆိုရင် topic sentence concluding supporting sentence တွေ concluding sentence တွေနဲ့ရေးမလားဒါမှမဟုတ်ဦးဇင်းတို့ရဲ့ကိုယ်ပိုင်ပုံစံနဲ့ရေးမလားဘယ်လိုပဲရေးပြဿနာမရှိဘူးဦးဇင်း supervisor လက်ကနေဦးဇင်းတို့ကိုယ်တိုင်လည်းကျင့်ရတယ်ဆိုပြဿနာမရှိဘူးအဲ့တော့အဲ့လိုမှမဟုတ်ဘဲနဲ့ဦးဇင်းတို့ idea မရှိဘူးဆိုရင်ဒီပုံစံလေးနဲ့ဦးဇင်းတို့လိုက်ကြည့်လိုက်လို့ရှိရင်ဦးဇင်းတို့အတွက်ဘာမှစဉ်းစားစရာမလိုတော့ဘူး paragraph တစ်ခုရေးမယ်ဆိုရင်ဒါလေးကဒါရေးမယ်ဟိုဒါလေးကဒါရေးမယ်ဆိုပြီးတော့ဦးဇင်းတို့တွေလုပ်ခုတယ်ဟုတ်ပြီနော်အဲ့တော့ဒါကိုဦးဇင်းတို့တစ်သမတ်သေးလိုက်ရေးရမယ်လို့တော့မဆိုလို့အဲ့တော့အဲ့လိုဖြစ်တဲ့အတွက်တချို့ဆရာတွေတချို့ရဲ့ကျောင်းသားတွေရဲ့စာအုပ်စာတမ်းတွေရေးသားတော့ဖတ်လို့ရှိရင်ဒီလိုသဘောတွေ့ရင်မှလည်းတွေ့မယ်ရုပ်စောဆုံးဒီလိုရဲ့ကျန်းနေမယ်ပေါ့နော်ပြီးတော့ကျန်းနေမယ်လေဒီကိုပထမဆုံးအခန်းတွေဒုတိယအခန်းတွေစသည်အဖြစ်အခန်းတွေတွားကြည့်မယ်ဆိုရင်တွေ့ရမှာမဟုတ်ဘူးအဲ့တော့ဒီလိုလည်းရင်တော့မသိဘူးပေါ့နော်နောက်ပိုင်းမှာတော့သိတယ်ဆိုတော့သိတဲ့အခါမှာပဲဒီလိုထက်ပြီးတော့တက်နိုင်တော့ပေါ့နော်ရေးတာဖြစ်တဲ့အတွက်ဟုတ်ပြီဒါဆိုရင်ဒီလိုထက်သွားပါဗျာအဲ့တော့ဒါတော့ဒီပြီးတော့ဟိုခုနကဟို paragraph structure နဲ့ပတ်သက်ပြီးတော့ဒီဥပမာလေးပေးထားပါတော့ဥပမာလေးပေးထားတာဆိုတော့ဒါကိုဒီတော့
ဖို့အတွက်အချိန်သိမ့်မရှိတော့ဘူးနော်ဖတ်ပြောက်သိမ့်ရှင်မရှိတော့ဆိုတော့ဒီမဲ့ဆိုရင်ဒီတော့1နဲ့3လေးပြထားတယ်1ဆိုတာကဟိုပါဘောနော်1ဆိုတာက topic sentence နှစ်ကနှစ်ပြထားတဲ့ဥစ္စာတွေကဒီ supporting sentence တွေဒီတတိယဥစ္စာကဒီလို concluding sentence အဲ့တော့ဒီလို1နဲ့2နဲ့ကဒီလိုလိုက်ကြည့်လိုက်အတူတူပဲအဓိပ္ပာယ်အတူတူပဲဟုတ်ပြီနော်ကျန်တဲ့အဝါတွေကတော့ဒီလိုတတိထောက်ထားတွေနဲ့ပြတယ်ဒီမဲ့ဆိုရင်ဒီလိုဟိုမှင်ပြလေးနဲ့ကဟိုဖြစ်တယ်ဒီလို topic sentence အောက်ကအစိမ်းလေးရဲ့အနက်ရဲ့က supporting sentence တွေနောက်ကဒီလိုဘာရောင်လို့ခေါ်လို့ဒီလိုခေါ်တော့မခေါ်တော့နောက်အရောင်လေးကခရမ်းရောင်လားအဲ့အရောင်လေးကတော့ဒီလိုဟို supporting sentence အဲ့တော့ concluding sentence အဲ့တော့ဒီနှစ်ခုဆိုရင်အဲ့ဆိုရင်ဒီလိုအဲ့ဒီနှစ်ခုတော့ဒီလိုကြည့်လိုက်ပြီနော်အပေါ်ကဒီလိုတက်ကာယထောက်ထားရင်ပြထားဆိုတော့ဒါကတော့ဒီလိုတတိမခဲဘူးလေနော်ပထမဆုံးဒီလို corporate social responsibility CSR can generate a positive reputation for a company leading to possibly more sales and growth ဒီမဲ့ဆိုရင် corporate social responsibility ဒါတော့ဒီလိုနေပဲလည်းမဟုတ်ဘူးဦးဇင်းတို့တချို့အတွက်လည်းသူတို့ Buddhist study နေပဲမှာရှိတဲ့တွေအတွက်ဦးဇင်းတို့နားလည်ကြမှာနားလည်မယ်ဒါဒီလို technical term ပေါ့နော် technical term ဆိုတော့အထူးသဖြင့်ဒါဒီလိုဒီ CSR ဒီ model ဆိုတာရှိတယ်ပေါ့နော် CSR ဆိုတာဒီလိုသူ့မှာအထူးသဖြင့်ဒီလိုစီးပွားရေးတွေပေါ့နော်စီးပွားရေးလုပ်တဲ့နေရာတွေမှာဒီလိုလူမှုရေးတွေဒီလို company တွေပေါ့နော်စီးပွားရေးလုပ်ငန်းတွေဒီလိုလူမှုရေးတွေ private တွေအဲ့မှာဒီလိုဒါဒီ CSR program ဆိုတာဒီလိုရှိတယ်ပေါ့နော်ဒါကြီးကိုဒီလိုဘက်ကဝေးနေတာပေါ့နော်သူတို့မှာတားကြီးကိုအသုံးပြုတဲ့ဒီ model တစ်ခုပဲပေါ့နော်အဲ့တော့သူတို့မလည်းအများ training အများလုပ်တယ် CSR model အဲ့တော့ဒီအချင်းချုပ်ပြောရမယ်ဆိုရင် CSR ဆိုတာကဒီလိုဟိုလူမှုရေးတွေမကဘူးပေါ့နော် private တွေမကဘူးလူတန်းတွေလောရမှာတွေမကဘူးဒီလိုစီးပွားရေးနယ်ပယ်ကစာဒီလိုသွားသုံးတယ်အဲ့တော့စီးပွားရေးနယ်ပယ်မယ်ဆိုရင်ဟိုပါပေါ့နော် responsibility ရှိဖို့ပေါ့နော်ဒီလိုတောင်းယူမှုတောင်းခံမှုဒီလိုဈေးတဲ့ဈေးဝယ်ဒီလိုလုပ်ချင်တဲ့လူသမားစသည်အဖြစ်ဟိုဒီလိုပြောတာလဲမှားကောင်းမှားလိမ့်မယ်ဒီလိုလဲဒါဒီလိုနေပဲမဟုတ်ဒီလိုနေတော့အကျဉ်းပြင်းပဲဖတ်ထားပါတော့ဒီဒါနဲ့ဆိုင်တာဖြစ်တဲ့အတွက်အဲ့တော့တောင်းယူမှုတောင်းခံမှုရှိရမယ်နောက်တစ်ခုကဒီလိုအတိတွေပေါ့နော်ဘယ်လိုပြောမလဲဒီလိုကိုကျင့်တရားတွေကိုအဓိကထားတယ်ပြီးတော့ဒီလို environment တွေပေါ့နော်ဒီလိုသဘောပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ထိခိုက်မှုတွေမဖြစ်အောင်အများရှေ့ကားလို့ရပါတော့စီးပွားရေးတွေပေါ့နော်အဲ့တော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒါဆိုင်နေပေါ့နော် CSR အဲ့တော့ဒီလို CSR ဆိုတာက can generate ဖြစ်ပေါ်စေနိုင်တယ် a positive reputation ကောင်းမွန်တဲ့ကြော်ကြားမှုဒီလို I mean ဒီလို reputation ထင်ရှားကြော်ကြားမှုတွေဒါမှမဟုတ်ဒီလိုဘယ်လိုပြောမလဲသူ့ရဲ့ image ဒီပေါ့နော်နာမည်ကိုဒီလိုကြော်ကြားစီဖြစ်ပေါ်စေတယ် for a company တစ်ခုအတွက် leading to possibly more sales and growth ဒီလိုတားယူရောင်းကောင်းဖို့အတွက်ဖွံ့ဖြိုးတိုးတက်ဖို့အတွက်ဥတည်နေတဲ့ company တစ်ခုအတွက်ဒီလိုနာမည်တွေပို့ပြီးတော့ရနိုင်တယ်ပေါ့နော်နာမည်ရခြင်းကိုဖြစ်စေနိုင်တယ်လို့ပြောရတာအဲ့ဒါပြီးတော့မှအောက်က according to John Attal ETAM ဆိုတာဒီလိုသူကတော့ဒီလို Attal လို့သုံးတာပြောတယ်မသိဘူးနော်2019အဲ့တော့ဒါတွေကဒီလိုဟို size ရာတယောက်ပေါ့နော် size ရာတယောက်တဲ့ပို့တာပေါ့နော်အခြား size ရာရဲ့အခြားသော size ရာတွေပေါ့နော်အဲ့တော့ဒါလေးဒီလိုဟိုကျင်းနေတဲ့နေရာမှာ ETAM အဲ့ဒါတွေဒီလိုသုံးတာများတယ်ပေါ့နော်သုံးတယ်ပေါ့နော်အဲ့တော့ဒါတွေတော့ဒီလိုမပြောတော့ဘူးအဲ့တော့ဘောဥစ္စာဒီ CSR ဒီမဲ့ဆိုတွေ့တယ်မလားဒီလို acronym သုံးအောင်ပြောရတယ်နော် corporate social responsibility ဒီမဲ့ဆိုရင်ပထမဆုံးတနေရာသုံးခဲ့တယ်ပြီးတော့ပြည်တော် company နဲ့ CSR ဆိုတော့ဒီလို acronym လေးနဲ့သုံးထားတယ်အဲ့တော့အောက်မယ်ဆိုရင်ဒီလို corporate social responsibility ကိုအပြည့်အစုံသုံးတော့ဘူး CSR လို့ပဲသုံးလိုက်ပဲလို့လိုက်ကြည့်လိုက်ပါဟုတ်ပြီနော်အဲ့တော့ဒီ topic sentence နဲ့နောက်ဆုံးဒီနံပါတ်3တတိယဟို concluding sentence ပေါ့နော် concluding sentence မယ်ဆိုရင် overall the evidence seems to suggest that investing in CSR can improve brand image and productivity ဟုတ်ပြီနော်ဒီပြင်သူတို့ကြည့်လိုက်အပေါ်ကအထောက်ထားတွေကအထောက်ထားက seem to suggest ပေါ်ပြပေါ်ထားပုံပေါ်တယ်ပေါ်ပြထားပုံပေါ်တယ်နော်အဲ့တော့ the investing CSR မှာဒီလိုယင်းနှိမ့်ညွတ်နှံထားတာတွေကဟုတ်ပြီနော် in can improve brand image ဆိုတော့ဒီလို reputation နဲ့ true productivity ဒီမဲ့ဆွေးနွေးဒီလို growth တို့ sales တို့စသည်အဖြစ်အဲ့ဒီဥစ္စာတွေခြုံငုံပြီးတော့ပြောတာဖြစ်တဲ့အတွက်
Sgalo Yagaro, Quare, a Jonia Pito, Jube. A review Sulujinaga, paragraph to South Tisoromeswim, Tobis and Shime, supporting Sanazari Shime, concluding Sanashime. A review Pramatine, Topine, concluding Sanantica, Debegaro, Jube, Tabime, Salon, Sgalon, Tono Kwame. A review, Dime. Bureau concluding Tony Yamalebe, Bureau overall Sadia video finally to send a Sadia a Tono Shiabo. A Tono Napata Bureau, transition what the finally made Bureau Peter Shibavia, Lao Toa Chido Api, no, the shows Galoni, Tai, Sinza Yamruene, Yanimapia, or Dario, a chain won't get with or Api. You're teasing Bureau of Piano. Does mean you're not a coup? Not who are you who might have. Now, woman who are Tinny Town Lay look at you know, Tinny only a lesson what I made to be supporting concluding, you know. Talia Donio, Talia or you Dizia Ligaro, Sosoga, paragraph to coup Yero means we topic sentence, supporting sentences, and concluding sentence you go. She am a pure, how no? Tao, you $10 Tantunga or 2 hours Nishota. You saw you may swing, depot the leader to be. Depot the leader in Hiba, Promodo, Hobia statement. Same as Laguna, this is statement. You agreement with the donor statement position, you Sadia the Tonia, no? The statements Hobia Chesra, you topic sentence. How no? Labrushin, Chinje, Ugaje, Pio for J, and Chinje, Tamamo Wivanje. Like by me. RD, Chilinjigani, we venture Tiga, you're supporting anyway. So, you know, supporting sentence that he may, but we need Chang. Tiny to our daughter, as you Tinjame. Now, so I need 10 and go. You know the conclusion, that you concluding sentence. I wrote you, so ga, you Pioge, Chang Yari, ne, say, Tora, Tantum Pure, Chang Yaria, Tetrebe Java, yeah, how you know?